ဒီပုံထဲကခွေးဟာတင့်ထက်နာမည်ကြီးတယ်ဆိုရင်ယုံနိုင်မလားဟုတ်ပါတယ်ဒီပုံထဲကခွေးကြောင့်ကဘာကျော်လက်ဝိတ်ဇက်ကတခုဖြစ်လာခဲ့တယ်ဆိုရင်သင်စိတ်ဝင်စားလားကဲဒါဆိုရင်ဒီဗီဒီယိုကိုအဆုံးထိကြည့်လိုက်အောင်ဒီခွေးရဲ့ပိုင်ရှင်ကနာမည်ကျော်အရှင်မင်းသားစတာလုံးဖြစ်ပါတယ်ဒါပေမဲ့ဒီခွေးကိုသူမွေးထားတဲ့အချိန်တုန်းကတော့သူဟာနာမည်ကျော်တယောက်ပေါက်ခဲ့ပါဘူးဟောလိဝုဒ်မှာရုန်းကန်နေရတဲ့အရန်တယောက်ဆောင်တူဦးတက်တာဖြစ်ပါတယ်ဘာလို့ရုန်းကန်ခဲ့ရလဲဆိုတော့စတာလုံးရဲ့ရုပ်ရည်ကြောင့်ပါပဲသူဟာရုပ်ရည်ချိုယွန်းတဲ့မှုတွေရှိနေခဲ့ပါတယ်ဘာလို့လဲဆိုတော့သူ့ကိုမွေးတုန်းကမိခင်ဘိုက်ကနေပြီးမှလွယ်နဲ့ဆွဲထုတ်လို့မရခဲ့ပါဘူးအဲ့ဒီအတွက်ညက်ရိုးနဲ့အခုညယူပြီးသူ့ကိုဆွဲထုတ်ရခဲ့ပါတယ်အဲ့ဒီညက်ရိုးကသူ့ရဲ့ခေါင်းကိုတော်တော်လေးညစ်ပြီးမှဆွဲထုတ်ခဲ့ရတာကြောင့်သူ့မျက်နှာဟာပါနည်းနည်းစောင်းသွားခဲ့ပါတယ်ဒါဟာသူ့ရဲ့မဟာချွေရင်ချက်ကြီးဖြစ်လာခဲ့ပါတယ်အဲ့ဒီအတွက်သူအလောက်သွားရှာတဲ့နေရာအလောက်သွားရှောက်တဲ့ရုပ်ရှင်ရုံတွေအားလုံးကသူ့ကိုမင်းခေါင်းဆောင်မင်းသားမဖြစ်နိုင်ဘူးဆိုမှအားလုံးညင်လို့ခဲ့ကြပါတယ်သူ့ကိုဘလောက်ထိ Hollywood Studio တွေကသူ့ကိုညင်ခဲ့လဲဆိုအခါ90ကျော်လောက်ညင်ခဲ့တယ်လို့သူပြောဖူးပါတယ်ဒါပေမဲ့ Star လုံးကအဲ့လိုညင်ခံရတဲ့အချိန်မှာသူဘယ်တော့မှစိတ်တမချခဲ့ပါဘူးဘာလို့လဲဆိုတော့သူငယ်ကလေးကနေပြီးမှဖြစ်ချင်ခဲ့တာတခုတည်းတော့အလောက်ကင်ကတယောက်ဆောင်မင်းသားဖြစ်ပါတယ်သူဟာရုပ်ရှင်ဇာတ်လမ်းတွေမှာအဓိကတယောက်ဆောင်အနေနဲ့မပါခဲ့ရင်တော့မှလူချမ်းနေရနေမဟုတ်ဘဲနဲ့စကားမပြောရတဲ့ဖက်လျှောက်ခန်းကနေပြီးမှနှစ်ပေါင်းတော်တော်ကြာလှုပ်နေခဲ့ပါတယ်အဲ့ဒီအတွက်သူ့ရဲ့ဝင်ငွေကလုံးဝကိုနဲလို့လာပါတယ်အဲ့ဒါနဲ့ပဲသူဟာပတ်စံလုံးဝပြတ်သွားပါတယ်အဲ့ဒီချိန်မှာသူမွေးထားတဲ့ခွေးကိုရောင်းဖို့ဖြစ်လာပါတယ်သူခွေးကပေါင်120ရှိတဲ့ခွေးမျိုးဖြစ်ပါတယ်သူဟာအဲ့ဒီခွေးကိုတွားရောင်းဖို့အရက်ဆိုင်တစ်ခုမှာရောက်သွားခဲ့ပါတယ်ပြီးတော့သူအခွေးကိုဒေါ်လာ50နဲ့ရောင်းဖို့လူတိုင်းကိုလိုက်ဆက်ပါပါတယ်အဲ့ဒီမှာအရက်သမားတွေတော်တော်များများနဲ့စကားပြောပြီးနောက်ပိုင်းရက်သမားတစ်ယောက်ကသူနဲ့ဈေးညှိရတယ်လောက်ပြီးမှသူဒေါ်လာ$25နဲ့ရောင်းခဲ့ပါတယ်အဲ့ဒီရောင်းပြီးရဲ့နေ့မှာစတာလုံးကလုံးဝကိုငိုပြီးမှပြန်လာခဲ့ပါတယ်သူဟာသူခွေမရောင်းချင်ခဲ့ပါဘူးနောက်ပိုင်းပြန်ပြောခဲ့တဲ့လောက်ဆိုရင်တော့သူ့ဘဝမှာဝမ်းအနည်းဆုံးအခိုက်အတန့်ကအဲ့ဒီအခိုက်အတန့်လို့ပြောပါတယ်အဲ့လိုနဲ့ပဲခွေးရောင်းတဲ့ပတ်စံနဲ့သူကစားတောင်းနေခဲ့ရပြီးတဲ့နောက်နှစ်ပတ်လောက်ကြာမှ TV တစ်ခုကနေပြီးမှပေါစင်ပွဲတစ်ပွဲကိုတွားကြည့်ဖြစ်ခဲ့ပါတယ်အဲ့ဒီပေါစင်ပွဲကမိုဟာမက်အလီနဲ့မထင်မရှားပေါက်စာဖြစ်တဲ့ချက်ဝက်ဖာတို့ရဲ့ထိုးတက်ပွဲဖြစ်ပါတယ်စားလုံးကအဲ့ဒီလက်ဝဲပွဲကိုကြည့်ပြီးနောက်တစ်ချိန်ကပါကြုံမဲ့ Rocky ဆိုတဲ့ဇက်ကားရဲ့ဇက်ညွန်း idea ကိုရရှိခဲ့ရပါကဲဒါဆိုရင်အဲ့ဒီလက်ဝဲပွဲအကြောင်းကိုတစ်ချက်ပြောပြတော့ချင်ပါတယ်အဲ့ဒီပွဲကတော့1985မတ်လမှာထိုးတက်ခဲ့တဲ့လက်ဝဲကျော်ချန်ပီယံမိုဟာမက်အလီနဲ့လူမတိတူမတိလက်ဝဲသမားချက်ဝက်နာတို့ရဲ့ပွဲဖြစ်ပါတယ်ဘာလို့အဲ့ဒီပွဲက Rocky ဇက်ကားကို idea ဖြစ်စေခဲ့လဲဆိုတော့ဒီအကြောင်းတွေကြောင့်ပါပဲမိုဟာမက်အလီကကမ္ဘာချန်ပီယံဖြစ်ပြီးသူ့အနေနဲ့ဒီပွဲကိုပတ်စံအတွက်ပဲထိုးခဲ့တာပါဒါကြောင့်နိုင်မှာတေချာတဲ့ပြိုင်ဘက်တစ်ယောက်ကိုရွေးချယ်ခဲ့ပါတယ်ဒါပေမဲ့သူရွေးချယ်ခဲ့တဲ့ချက်ဝက်ဘာကအဲ့ဒီပွဲမှာအကောင်းဆုံးလုပ်ပြနိုင်ခဲ့ပါတယ်သူကအဲ့ဒီပွဲမှာအာလီနဲ့အပြိုင်တေချာကြီးကိုပြန်ထိုးပြနိုင်ခဲ့တာပါအားလုံးကတစ်ဖက်သက်ပွဲလို့ထင်ခဲ့ပေမဲ့သူ့အနေနဲ့ကြတော့အာလီထိုးသမျှလက်တီချက်တွေအောက်မှာလုံးဝနောက်ဆုတ်သွားခြင်းမရှိဘဲနဲ့စစ်တပ်ရှေ့ဆက်တိုးပြီးမှသူ့ရဲ့နှလုံးရည်ကိုပြသခဲ့ပါတယ်အဲ့ဒါအပြင်အာလီကိုနံပါတ်9ချီမှာလဲကျတော့အောင်ထိုးနိုင်ခဲ့ပါတယ်အဲ့ဒီပွဲမှာပရိသတ်တွေကသူ့ရဲ့ဇွဲကိုအတိမတ်ပြုတ်လာကြလို့သူ့ကိုတချိန်ထိုးအော်ဟစ်အားပေးလာခဲ့ပါတယ်အဲ့ဒီပွဲမှာသူကအလဲထိုးနဲ့ရှုံးခဲ့ပေမဲ့ပွဲပြီးတဲ့အခါမှာပရိသတ်ရဲ့လက်ခုပ်အော်ဘာတန်ကိုထိုက်တန်ရရှိခဲ့တာပါဒါတော့လက်ဝဲပွဲကြောင့်မှအဲ့ဒီမှာစတာလုံးနေနဲ့အဲ့ဒါကိုသဘောကျပါလက်ဝဲပွဲပြီးရတဲ့အိမ်ကိုပြန်လာခဲ့ပါတယ်ပြီးတော့အိမ်မှာတထိုင်နဲ့သူစဉ်းစားခဲ့ရတဲ့ idea အရဇာညွန်တစ်ခုရေးခဲ့ပါတယ်အဲ့ဒီဇာညွန်က Rocky ဆိုတဲ့ဇာညွန်ပါ Rocky ဆိုတဲ့ဇာဒါကြောင့်သူအနေနဲ့ရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီတွေကိုသူဇာညွန်ကိုလိုက်ပြခဲ့ပါတယ်အချို့ကကြိုက်တယ်အချို့ကမကြိုက်ဘူးဒါပေမဲ့ရုပ်ရှင်ထုတ်လုပ်ရေးကုမ္ပဏီတစ်ခုကနေပြီးမှသူ့ရဲ့ဇာညွန်ကိုအရန်ကြိုက်သွားပါတယ်အဲ့ဒီအတွက်သူ့ကိုဒေါ်လာ2သိန်းခွဲကမ်းလှမ်းခဲ့ပါတယ်ပတ်စံတပြားမှမရှိနေတဲ့သူ့ဖို့ဒေါ်လာ2သိန်းခွဲဆိုတာကထီပေါက်တယ်လို့ပါပဲအရန်ပြောခဲ့ရတာဒါပေမဲ့သူကအဲ့ဒီရုပ်ရှင်ကုမ္ပဏီကိုပြောခဲ့ပါတယ်သူအနေနဲ့ဇာညွန်ကိုရောင်းပေးမယ်ဒါပေမဲ့သူကိုယ်တိုင်ရုပ်ရှင်မင်းသားအနေနဲ့ပါဝင်တရုပ်ဆောင်ရမယ်လို့ပြောခဲ့တာပါအဲ့ဒီမှာရုပ်ရှင်ကုမ္ပဏီကလူတွေကသူ့ရုပ်ရည်ကိုကြည့်ပြီးမှမင်းကမင်းသားမဖြစ်နိုင်ဘူးဆိုပြီးမှညင်းခဲ့ပါတယ်အဲ့ဒါနဲ့စတာလုံးကငါအဓိကတရုပ်ဆောင်အနေနဲ့မလုပ်ရရင်ဒီဇက်လန်ကိုမရောင်းဘူးဆိုပြီးမှသူကညင်းပြီးထွက်လာခဲ့ပါတယ်ရက်နိုင်ငယ်ကြတဲ့ချိန်မှာအဲ့ကုမ္ပဏီကနေပြီးမှပဲအဲ့ဒီဇက်လန်ကိုပြန်ပြီးမှဝယ်ယူဖို့ကြိုးစားခဲ့ပါတယ်ဒီခါကျတော့ဒေါ်လာ3သိန်းခွဲပေးမယ်ဆိုမှလာကမ်းလှမ်းခဲ့တာပါစတာလုံးကပတ်စံဘလောက်ပေးငါအဓိကတရုပ်ဆောင်အနေနဲ့မပါဝင်ရရင်ဒီဇက်ညွန်ကိုမရောင်းနိုင်ဘူးဆိုပြီးမှပြန်ပြီးမှပြောလိုက်ပါတယ်
အဲ့ဒီမှာအဲ့ဒီဇက်ညုံကိုအရန်ကြိုက်နေတဲ့ဒီရုပ်ရှင်ကုမ္ပဏီကနေပြီးမှစတာလုံးကိုညီနိုင်မှုတစ်ခုကမ်းလှမ်းခဲ့ပါတယ်အဲ့ဟာတော့သူ့ကိုအတိကတရုတ်ဆောင်နေရမှာပါဝင်ခွင့်ပေးမယ်ဒါပေမဲ့သူ့အနေနဲ့အဲ့ဒီဇက်လန်ကိုဒေါ်လာ3000နဲ့ပဲရောင်းရမယ်ဆိုပြီးမှဆိုလာခဲ့ပါတယ်ပြီးရင်သူ့ရဲ့တရုတ်ဆောင်ကြီးကိုဒီရုပ်ရှင်အောင်မြင်တဲ့ငွေကြေးပမာဏအရှောက်ပြန်ပြီးမှရခိုင်နှုန်းနဲ့ပြန်ပေးမယ်ဆိုပြီးမှကမ်းလှမ်းခဲ့ပါတယ်အဲ့ဒီမှာစတာလုံးကသဘောတူသွားပြီးသူ့ရဲ့ဇက်ညုံကို3000နဲ့ရောင်းခဲ့ပါတယ်ရုပ်ရှင်စရိုက်ခဲ့ပါတယ်ဒေါ်လာ80 90ခုနှစ်တွေမှာဆိုရင်တရုတ်ဆောင်ကြီးအမြင့်ဆုံးအရှင်မင်းသားတစ်လက်ဖြစ်စံချိန်တင်ခဲ့ပါတယ်ဒါတော့တကယ်ကိုယ်တိုင်အားကြဖို့ကောင်းတဲ့ဇွဲမလျှော့ခဲ့တဲ့သူတယောက်ရဲ့အောင်မြင်မှုစံစံလေးတစ်ပုတ်ပေါ့ဒါပေမဲ့ဒီမှာသူ့ခွေးအကြောင်းဆက်ပြောတော့ချင်ပါတယ်သူ့ခွေးနဲ့စတာလုံးပြန်တွေ့ခဲ့ရလားဆိုတဲ့အကြောင်းကိုဆက်ပြီးမှပြောပြသွားချင်ပါတယ်စတာလုံးက Rocky Zaka ကိုသူ့အနေနဲ့အဓိကတရုတ်ဆောင်ဖြစ်တရုတ်ဆောင်ခွင့်ရတဲ့အချိန်မှာဒေါ်လာ3000ရရှိခဲ့ရပါအဲ့ဒီမှာသူကဘာလုပ်ခဲ့လို့ထင်ပါတယ်လဲသူ့အနေနဲ့သူများနေလို့ပါတီတွားမယ်ပျော်မယ်ပါမယ်တုံးမယ်ဖြုံးမယ်ကားဝယ်မယ်ဆိုတာလုံးဝမလုပ်ခဲ့ပါဘူးသူအပတ်စံရလာတဲ့တပြိုင်နက်သူ့ခွေးကိုပြန်ပြီးမှဝယ်ဖို့လုပ်ပါတယ်သူကအဲ့ဒီခွေးကိုမတွေ့ရတာ6လရှိပါပြီသူ့ရဲ့မိတ်ဆွေစစ်ကိုသူပြန်ပြီးမှရှာဖို့ခွေးကိုရောက်ခဲ့တဲ့အရက်ဆိုင်ရှိမှသူကတွားရက်ဆောင်နေခဲ့ပါတယ်အဲ့ဒီအရက်ဆိုင်ရှိမှသူက3ရက်လောက်ရက်ဆောင်ပြီးရနောက်ပိုင်းကျတော့သူ့ခွေးကိုဝယ်ယူသွားခဲ့တဲ့သူနဲ့တွေ့ခဲ့ပါတယ်သူ့ခွေးကိုဝယ်ယူသွားတဲ့လူကသူပတ်စံအများကြီးရတယ်ဆိုတဲ့သတင်းကိုကြားထားတာကြောင့်အဲ့ခွေးကိုပြန်ပြီးမှရောင်းဖို့ညှင်းလိုက်ပါတယ်ဒါပေမဲ့စတာလုံးကမရမကခွေးကိုပြန်ရောင်းပေးဖို့တောင်းပန်ခဲ့တာပါအဲ့ဒီလူကိုသူကသူ့ခွေးကိုဒေါ်လာ2000နဲ့ပြန်ရောင်းပေးဖို့ပြောလာပါတယ်တကယ်ရောင်းခဲ့တဲ့ဈေးကဒေါ်လာ90ပါပဲဒေါ်လာ2000ကြီးကိုပေးရပါဒါပေမဲ့အဲ့လူကအင်တာနက်ထက်လုပ်နေပါတယ်အဲ့ချိန်မှာသူကမင်းငါခွေးကိုရောင်းပေးရင်ငါမင်းကိုဇက်ကားငါလည်းတယောက်ဆောင်ခိုင်းမယ်လို့ပြောခဲ့ပါတယ်အဲ့ဒီမှာမှအဲ့ဒီခွေးကိုဝယ်သွားတဲ့လူကသဘောတူပြီးသူ့ခွေးကိုပြန်ရောင်းခဲ့ပါတယ်အဲ့ဒီမှာစတာလုံးဟာသူ့ခွေးနဲ့ဝန်တာအားရပြန်ပြီးမှစုံတွေ့ခဲ့ပြီးအိမ်ပြန်လာခဲ့ပါတယ်အကြောင်းအခုထိလူတွေကအမြဲတမ်းပြန်ပြီးမှနားထောင်အာယူရတဲ့စံပြဇာတ်လမ်းတွေတခုပါဇွဲမလျှော့ပဲနဲ့ကိုယုံကြည်တာကိုလှုပ်ချင်တာကိုရဲရဲကြီးလိုက်သွားခဲ့မယ်ဆိုရင်ဒါတွေကဖြစ်ဖြစ်ပဲအခြေအနေမျိုးများဖြစ်ဖြစ်ကိုကိုတားဆီးနိုင်မှာမဟုတ်ဘူးအောင်မြင်မှုကတနေ့မှရမယ်ဆိုတဲ့အကြောင်းကိုဒီ Rocky ဇကာမင်းသားဖြစ်တဲ့ Star လုံးနဲ့သူ့ရဲ့ခွေးကနေပြီးမှပြသနေပါတယ်အားလုံးနားဆင်ပေးတဲ့အတွက်ကျေးဇူးပါကျွန်တော်တို့ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းတွေကိုနားထောင်ချင်တယ်ဆိုရင်ကျွန်တော်တို့ No More Channel ကိုနောက်ခါပြန်လာပေးဖို့ဖိတ်ခေါ်ပါတယ်